KNU ဘဟုတည်နေရိုမျိုးနယ်၌အာနာသိန်းအကြံဖက်စစ်ကောင်စီတက်ဤလက်နက်ကြီးပစ်ခတ်မှုကြောင့်မျိုးသမီးတဦးထိခိုက်ဒဏ်ရာရရှိ KNU ကရင်မျိုးသားအစည်းအရုံးကော်တူးလီအုပ်ချုပ်နယ်မြေခလဲလွေထုခရိုင်နေရိုမျိုးနယ်အတွင်2024ခုနှစ်စက်တင်ဘာလ13ရက်နေ့လယ်စစ်တနာရီအချိန်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတက်ခမရ309တက်ရင်မှရှိစစ်တမမလက်နက်ကြီးပြစ်ခတ်ခဲ့ရာဇယက်ခင်ကျေးရွာအတွင်ကြားရောက်ပောက်ကွဲခဲ့ပြီးကျေးရွာနေဒေါ်လာရွှေ82နှစ်မှာထိခိုက်ဒဏ်ရာရရှိခဲ့သည် KNU ကရင်မျိုးသားအစည်းအရုံးကော်တူးလီအုပ်ချုပ်နယ်မြေမူတော်ခရိုင်၌2024ခုနှစ်စက်တင်ဘာလလာဇန်ပိုင်းမှစပြီးမိုးများလာကစက်တင်ဘာလ6ရက်နေ့မှ10ရက်နေ့အတွင်မိုးများအဆက်မပြတ်ရွာသွန်းခြင်းကြောင့်ခရိုင်အတွင်ရေကြီးခြင်းနှင့်မြေပြိုခြင်းများဖြစ်ပွားခဲ့ပြီးပြည်သူလူထုများ၏နေစိုက်ပျိုးထားသောလယ်ယာများရေနှိမ့်မြုပ်ပျက်စီးခဲ့ရသည့်အပြင်မြေပြိုမှုကြောင့်လမ်းပန်းဆက်သွယ်ရေးပြတ်တောက်မှုအခက်အခဲများနှင့်လည်းရင်ဆိုင်နေရသည်ဤကဲ့သို့မိုးရွာသွန်းမှုကြောင့်တန်လွင်မြစ်ဖြတ်တန်းစီးဆင်းရာကရင်နီပြည်နယ်မှ KNU ဒုတထုခရိုင်တလျှောက်အင်ဂျီအဆောက်အဦး900ထက်မနည်းရေဘေးသင်းခဲ့ရတော့လေပြည်သူလူထုတေဆုံးမှုမရှိကြောင်းဒေသခံများ၏ပြောကြားချက်အရသိရှိရသည်မူတော်ခရိုင်တွင်းရှိမြို့နယ်သုံးခုစလုံး၌ဩဂုတ်လနှင့်စက်တင်ဘာလတို့အတွင်းမိုးများစွာရွာသွန်းမှုကြောင့်စဘာပိုးမွှားများအများအပြားကျရောက်ခဲ့ပြီးစဘာများအားဖျက်ဆီးသောကြောင့်ဒေသအတွင်းစိုက်ပျိုးသောစဘာခင်းများ၏90ရာခိုင်နှုန်းထက်မနည်းပျက်စီးခဲ့ရပြီးလက်ရှိအချိန်အထိစဘာဖျက်ပိုးမွှားများအားမနှိမ်နှင်းနိုင်ပဲရှိနေသေးသည်ဒေသခံလေယာဉ်လုပ်ငန်းလုပ်ကင်နေသောပြည်သူတဦးမှဒီပိုးမွှားတွေကမိုးရေများလာပြီးဆိုရင်စဘာများတွေကိုပိုပြီးဖြက်စီးလာတယ်ဟုပြောသည်။လက်ရှိအချိန်တွင်မြစ်ချောင်းများနံပေးတွင်စစ်ဘေးရှောင်နေသောပြည်သူလူထုများ၏တဲများမှလည်းရေဘေးဒဏ်ကြောင့်ရေထဲမျောပါပျက်စီးခဲ့ရပြီးဒေသအတွင်းရှိပြည်သူလူထုများအနေဖြင့်အမိုးအကာနှင့်အခြေခံစားတောက်ကုန်များအရေးပေါ်လိုအပ်လျက်ရှိသည်။ KNU ကရင်အမျိုးသားအစည်းအရုံးမှချမှတ်ထားသောနိုင်ငံရေးလမ်းစုဖြစ်သည့် Federal Democracy ဖော်ဆောင်ရေးတွင်ကော်တူးလီရှိမတူကွဲပြားသောတိုင်းရင်းသားညီကိုများနှင့်တော်လှန်ရေးမိဖက်များနှင့်အတူတကွလက်တွဲလှုပ်ဆောင်နေလျက်ရှိပြီးအပြည်ပြည်ဆိုင်ရာဒီမိုကရေစီနေ့တွင်ကော်တူးလီနှင့်မြန်မာတပြည်လုံးရှိစစ်မှန်သောဒီမိုကရေစီစနစ်ကိုအပြည့်အဝခံစားခွင့်ရရှိရန်စစ်အာဏာရှင်စနစ်ကိုတွန်းလှန်ရာတွင်ဆက်လက်ပြီးခိုင်မြဲစွာလက်တွဲလှုပ်ဆောင်ကြပါရန် KNU မှတိုက်တွန်းအပ်ပါသည်ကော့ဂရိတ်မြို့နယ်ရင်ကွဲတောင်လန်းကသွာလာတဲ့ပြည်သူတွေကိုအကြမ်းဖက်မြန်မာစစ်တပ်ကဖမ်းဆီးနှိပ်စက်ပြီးပါလာတဲ့ပတ်စံတွေသိမ်းယူတယ်ကျွန်တော်တို့ရွာဘက်တယောက်ကပတ်စံသိမ်းတရာကျော်သိမ်းယူခံထိတယ်အချို့ဆိုပြစ်တက်ခံရပြီးပိုင်ရှင်မဲ့အလောင်းတွေလည်းရှိတယ်ထို့ကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကယခုလိုအရက်သားပြည်သူတို့ဤငွေကြေးဥစ္စာများတင်းယူသည့်အပြင်တက်ဖြတ်မှုများရှိသဖြင့်တတိထားသွားလာသင်သည်ဟုနေမြေခံတော်လှန်ရေးရဲဘော်များကတတိပေးပြောဆိုသည်တော်လန်ရေးရဲဘော်တဦးကအကြမ်းဖက်မြန်မာစစ်အရက်သားတွေကိုဖမ်းဆီးနှိပ်စက်မလားတက်ဖြတ်မလားဘာမဆိုလုပ်နေတယ်အရက်သားနဲ့ရန်သူလည်းမခွဲခြားဘူးလှုပ်ချင်တာလှုပ်တယ်ပြည်သူတွေအနေနဲ့သတိထားသွားလာတယ်လေဟုပြောသည်ယခုလိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဤလှုပ်ရက်များကြောင့်အဆိုပါလမ်းပိုင်းတွင်ယခုနောက်ပိုင်းသွာလာသူမရှိသလောက်နေပါနေပြီးအနီးအနားရှိဒေသခံရွာသားများလည်းစိုးရိမ်စိတ်ဖြင့်နေထိုင်နေကြရသည်ဟုရွာသားများကပြောဆိုသည်ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်မြောက်ပိုင်းကော့ဂရိတ်မြပတိုင်လန်းတွင်လမ်းအသုံးပြုသွားလာနေသူများကိုအကြမ်းဖက်မြန်မာစစ်ကောင်စီကပြစ်ခတ်ပြီးငွေကြေးပစ္စည်းများသိမ်းယူနေသည်ဟုဒေသခံပြည်သူတို့ကပြောသည်အဆိုပါလမ်းပိုင်းတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့များတက်ချထားပြီးသွာလာသည့်အရက်သားပြည်သူများကိုဖမ်းဆီးနှိပ်စက်ကငွေကြေးဥစ္စာပစ္စည်းများယူသည့်အပြင်တချို့ကိုပြစ်ခတ်တက်ဖြတ်သည့်အထိလုဆောင်ခဲ့ကြောင်းဖမ်းဆီးနှိပ်စက်ခံရသူတဦး၏မိတ်ဆွေဖြစ်သူကယခုလိုပြောသည်မွန်ကြီးနယ်ရေးမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်မှဗိုလ်မှူးအဆင့်ရှိအရာရှိနှစ်ဦးဒေါနစစ်ကြောင်းထံဆက်သွယ်ကအာနာဖီဆန်ရေးလှုပ်ရှားမှုပြုလုပ်၍ပြည်သူရင်ခွင်ကိုခိုလုံဝင်ရောက်လာခဲ့ကြောင်းဒေါနစစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်စစ်ကောင်စီတပ်မှဗိုလ်မှူးအဆင့်ရှိသူနှစ်ဦးသည်ဒေါနတက်ရင်ထံသို့အလင်းဝင်ရောက်လာသဖြင့်လုံခြုံရေးထွေးစွာကြိုးစို့ဆောင်ရှောက်ခဲ့ပြီးပြည်သူကာကွယ်ရေးတပ်မတော်ကာကွယ်ရေးဝန်ကြီးဌာနကအတိအမှတ်ပြုဂုံပြုစုငွေများချီးမြှင့်ပေးအပ်ခဲ့ကြောင်းသိရသည်
อาจารย์พัชเชอสุอันนี้เพื่อจะนายงานลงได้ด่าเสียช่วงในหมู่งานนี้ในมีส่งช่วงหมู่งานจงด้วยเนียบีแต่ด้วยหน่วยเลยไม่ได้ยามหมู่งานเอาละเงียดามีอันนี้เพื่อใส่ใจจ้าเสียหมู่งานจีเจคันซาเนียบีเพื่อจ้าวกิดูรูดูอาเมียนามูดีกิดูสิตาเสียเสียงงูเฉยไม่เว้ยหน่วยทวีจ้าโจโจละขันตัวมีเพื่อจ้าวโดนาเสียจ้าวก็ทุกเปลี่ยนท่าดี มุ่งยีเน่แต่ผิวเสียมิวเน่จำเป็นยามาสิกองสีลันเนจีจะเอาเป้าเกวี่ยมูจ้ามิวดาเจ้าเน่มิวดมีเจ้าที่ใกล้เดียร์ยาชีเกเรลูที่ตาแข็งหนุ่ยแทงกันเนตียาวาเร่แต่เป้าเพื่อป้าเจมิชิเบเอรีเจียวเจนสั่นแลมบอลันเนจีจะลงใจเอาเป้าเกวี่ยเกล่าแต่ผิวเสียมิวเน่มาที่ตาแข็งปิดดูริฮะจำเป็นยามาสิกองสีลันเนจีเน่มิวมิวไม่เจ้ามาจากหน้าสุดลู ที่ใกล้เดี๋ยวสงนารีชินีบีลูกคุยยี่ชูเผาขยามูเรียนเจลลาระก็อยู่ท่าเร่เชลล์ด้วยยาเมืองจีเน่มาปีเกเรอโอโกลาด้วยนั่นน่ะจีเน่มีมิวไม่เจ้าเอเยต้าเซนน์อูตีสงบีนั่นเซนน์อูที่ใกล้เดี๋ยวยาชิเกวาเร่นั่นน่ะจีจ้าเอาเป้าเกวี่ยมูเจ้าจังหวะนี้เซนชาวมาฮีกซาบีเปียนลาเร่เวคมีเจียวานีแต่เสกุนเนยเวรีพิเตนายเงทุทุเลเน่มาเซมาทวีรูจีซาที่แมนเดียยาชิเกวาเร่ นั่นน่ะจีจีสาธิตแม่มูจ้าลุงมูเกษยีกูนี่เนี่ยแต่ผิวเสียเสียออกมาแต่ยาวกูตาเนียเรลูตียาวาเร่นั่นน่ะจีจ้าเอาเป้าเกวี่ยเกเรเอรีแล้วไม่มาแต่เว็บที่ปัวรามชีดลูที่พิเศษเนี่ยปัตตาบีอาจารย์พันยามาสิกองสีเปลี่ยนตัวแรงยี่เอียสุปูวังตะเพริกาเลยแต่ทรงเดียดเรียนทุกแกนามชีดีบาบูปีเกเรสเต็มมาเส้นเนียนนี่กะแต่ผิวเสียมิวเนี่ยเปลี่ยนสังเกตจีจีวานี่แต่ต้องเสกคนนั้นเนี่ยเว่ยอุ้งยันทงหาตูไปเนี่ยรัวบ้าเชมามี
ตัวสิจังทัวเวียงหมู่และเนจีพิคหมู่ในเจ้ามาคงจะได้ขึ้นหมู่ในมิชูพิสิหมู่ยาจังตลาดทัดตลาดสิช่างอุยตัวลาจินพิธีหูเท่ากูพิวยพวยมาเดียวดีที่นี่นายได้ดีตาจีด้วยสิยูเนตีดีสิเจียวมียาตัวจันพัสสิกังสีกาสิจังทัวเวียงหมู่ในพัดได้พวยมียาจังโอโกลาด้วยนี่สงขาทบีเต็งช่างดู ชาวบ้านจะที่สีลาโอโกลาด้วยทุกอย่างดีสิ่งขันซาเรนพบยาทาดีโอโกลาด้วยจันพัสสิกังสีจะพูดเวียนมาเจียวมียาตัวสิจังทัวเวียงหมู่สุดท้ายพิลูเคบีดูนี่เอียมยาสีอาเบตัวอุติกาลีจังมาเส้นในใจดีๆคงจะได้ใครเคยวีที่ตาแค่เนียงสุสุบังอาเสชาวลงพิสิขันเกียดี ตอนนี้นายสิบเอ็ดสาวมีอาสุดีปมมันไม่ใช่เว้ยสิจังทัวมูเน่ได้ไปพบอดีตเชนีบอมูดีเว้ยจังเลยนี่เดี๋ยวนี่เงี้ยดีเงี้ยตัวว่ากันสิช่างรู้นี่เป็นนี่ทันจัดดีได้ไปเปลี่ยนเพื่อก้าทำไมนี่สงขาทบีเต็งช่างเลยสิดีหูเรื่องราวดีสิอาดีหูสิ่งขันซากาสุดีทุกอย่างทว่าสิโดนเนี่ยดีตา แต่ยังชาวมิวเน่ต้องยอมได้เนี่ยตอนนี้นายมิวเน่เนี่ยปลอมมิวเน่รู้ด้วยจำเป็นสิ่งสิบก้าสัญญาค่ะเนี่ยเสียว่าแต่อยู่กับมียาโก้กันแต่ท่าตะเพียและสิสิบเอ็ดยี่สิบเอ็ดดูข้าโก้ว่าจงด้วยเนียบีสิบเอ็ดชาวมียาปูมูคาเคเลียสิดีหูกับเบลสุทาดีเนี่ยสิบเอ็ดชาวเธอได้ไปพบว่าเจเน่จำเป็นมีมาสิเดก้าสิจังทูลาเจียงชาวเนี่ยยาอีสิบเอ็ดชาวนี้กับปูมียาวาร์เรจำมาอีพิสุสังชาวมู อโมอาการเนี่ยสานเยี่ยขากะเยี่ยบอลูอับปาร์เรอคู่เลี้ยงได้ใครเขียนใจมาปีดูเรียกะเลี้ยงเย็นเนี่ยปัตตาบีปลุนิทายาเม่ช่างชายาเม่เสนปัตตาบีปลุจูเต็มเป็นเส้นท่าเต็มเลสูเรตีปิญญาเรปีดูลูรูมาลงลงเล่าเล่าไม่ใช่เรื่องที่ใครมูเรกะปูมียาเร